မင်္ဂလာပါခင်ဗျာကျွန်တော်ဒီ election pass ဖွဲ့သားတွေဒီတစ်ပတ်ဒီခေါက်မှာရောက်ရှိနေတဲ့မြို့ကတော့တောင်လင်းမြကမ်းဘေးတောင်ရင်မြဂျိုင်းမြအထက်မြမြလေးခုစုံတဲ့နေရာမှာတည်ထားတဲ့မြို့မြန်မာပြည်အောက်ပိုင်းကူးတန်းရောင်းဝယ်ရေးအတွက်အဓိကအချက်ချကြတဲ့မြို့တင်းနံထွက်ကုန်တွေကြောင့်ကြော်ကြတဲ့မြို့ရှာမညမြေလို့ခေါ်ကြတဲ့မွန်ပြည်နယ်မော်လမြိုင်မြို့ဖြစ်ပါတယ်မော်လမြိုင်မြို့ကမဲဆလာရှိပြည်သူတွေသူတို့မဲပေးရွေးချယ်ထားတဲ့လွတ်တော်ကိုယ်စားလှယ်သူတို့မဲနဲ့ဖွဲ့စည်းထားတဲ့အစိုးရသူတို့ကျင်းနှမှုရှိရလားလက်ကျန်တက်တန်းတွင်းမှာရောဘာတွေလုပ်ပေးစေချင်သေးလဲလာမယ့်ရွေးကောက်ပွဲမှာရောဘလို့ကိုယ်စားလှယ်ဘလို့အစိုးရမျိုးကိုသူတို့ရွေးချယ်သွားမလဲရွေးချယ်လိုက်တဲ့အစိုးရရွေးချယ်လိုက်တဲ့ကိုယ်စားလှယ်တွေရောသူတို့မျိုးမော်လမြိုင်သူတို့ရဲ့ပြည်နယ်မွန်ပြည်နယ်အတွက်ဘာတွေလုပ်ပေးစေချင်လဲဘာတွေဖော်ဆောင်ပေးစေချင်လဲဒါတွေကိုရိုက်ကူးတင်ဆက်ပေးသွားမှာဖြစ်ပါတယ်ကျွန်တော်အကားပါယူကောက်ပွဲကနေတက်လာမဲ့လှုပ်တော်ကိုယ်စားလှယ်တွေအစိုးရတွေကအမှန်တကယ်ပြည်သူလူထုနဲ့တဟဇာတဖြစ်ပြီးတော့တိုင်းရင်းသားအရေးကိုပဲကျွန်တော်တို့ကတိုင်းရင်းသားဖြစ်တယ်ဆိုတော့နော်တိုင်းရင်းသားအရေးကိုဦးစားပေးပြီးတော့လှုပ်ဆောင်တဲ့အရာကိုလုပ်ချင်တယ်ပြည်သူကိုပို့ပြီးတော့မှ focus ထားပြီးတော့မှလှုပ်ပေးတဲ့လူတွေကိုကျွန်တော်တို့ပို့ပြီးတော့လိုလာတယ်နောက်တစ်ခုကျတော့ကျွန်တော်တို့ရဲ့အတန်ပေါ့နော်ဒီကကျွန်တော်တို့ရဲ့အတန်ကိုနားထောင်ပေးတာနောက်တစ်ခုကျတော့ကျွန်တော်တို့ဒီတိုင်းရင်းသားတွေရဲ့အတန်ပေါ့နော်တိုင်းရင်းသားတွေရဲ့အတန်ကျွန်တော်တို့တိုင်းရင်းသားတယောက်ဖြစ်တယ်ဆိုတော့ပေါ့နော်ဒီမျိုးတိုင်းရင်းသားတွေရဲ့အခွင့်အရေးတွေကိုပို့ပြီးတော့မှလိုလာတဲ့ဟာမျိုးတွေကျွန်တော်တို့ရဲ့အတန်တွေကိုနားထောင်ပြီးတော့မှအကောင့်ထဲပေါ်ပေးတဲ့ဟာမျိုးတွေလုပ်ပေးတဲ့လူတွေကိုပို့ပြီးတော့လိုအပ်တယ်လူပတ်ကိုတူတယောက်ကိုပဲကျွန်တော်တို့တွားပြီးတော့မှအစွဲပြုပြီးတော့မှအကောင့်ထဲပေါ်နေတယ်တရေနိုးပေါ်လာတဲ့အကြံတွေကိုအကောင့်ထဲပေါ်နေအစိုးရမျိုးတော့ကျွန်တော်မလို့ချင်ဘူးပေါ့နော်အဓိကကျွန်တော်တို့ကပါတီကိုအစွဲမပြုဘူးများအဓိကဒီပြည်သူတွေအပေါ်ကိုဘယ်လိုပြောမလဲကျွန်တော်တို့ဒီပြည်သူရဲ့အဓိကလိုအပ်ချက်ကိုကြည့်နိုင်မဲ့သူမျိုးကိုကြည့်ပြီးကျွန်တော်တို့ရွေးပါပါအဓိကကျွန်တော်တို့ကမွန်တိုင်းသားဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့ဒီမွန်ကိုယ်စားလှယ်တွေကိုအရင်ဆုံးအဓိကထားပြီးတော့ကြည့်မှာပါပါတီကိုလည်းမကြည့်ဘူးအဓိကကိုယ့်ရဲ့ရဲရွာကိုကိုယ့်ရဲ့ပြည်နယ်ကိုကိုယ့်ရဲ့တိုင်းပြည်ကိုကိုစားအလုပ်လုပ်ပေးနိုင်မဲ့ကိုယ်စားလှယ်ကိုပဲရွေးချယ်ချင်ပါတယ်ဟုတ်မူဝါဒတစ်ရက်ကတော့အရင်ရှိနေတဲ့ထိုင်တော့နည်းနည်းကောင်းလာတယ်တွေ့ရတယ်ဒါပေမဲ့ကျွန်တော်တို့အမှန်တကယ်အပြင်မှာလက်တွေ့အကောင့်တွေပေါ်တဲ့ခါကျရင်တော့မူဝါဒရှိပေမဲ့လည်းအကောင့်တွေပေါ်တဲ့လုပ်ငန်းစဉ်မှာကျွန်တော်နှောင့်နှေးနေတဲ့ဟာတွေအများကြီးတွေ့ရတယ်ဗောလေ implementation မှာလုံးဝ delay ဖြစ်နေတဲ့ဟာတွေကကျွန်တော်တို့ကလုံးဝအဆင်မပြေတဲ့ဟာတွေအများကြီးတွေ့ရတယ်ဒီပြည်သူ့ဆိုရလို့အများကပြောတဲ့ဒီ2015နောက်ပိုင်းဒီ NLD ဆိုရဖြစ်လာတဲ့ခါမှာကျတော့လေကျွန်တော်တို့ဒီလူထုနဲ့တော့နည်းနည်းတော့ပုံနီးတယ်ဗောနော်ဒီရပ်ဖက်လူမှုဖွဲ့စည်းနဲ့အလုပ်ကိုင်နဲ့ပတ်သက်တဲ့ဟာတချို့လေးတွေတော့ကျွန်တော်တို့ပုံနီးဆက်လာတယ်ရှိတယ်အခွင့်လန်းတွေကျမတို့တွေ့ပေါ့နော်တချို့တော့မူဝါဒတွေပြောင်းလဲလာတဲ့ဟာတွေရှိတယ်ပြောင်းလဲမှုတွေတော့ရှိတယ်ဒါပေမဲ့သိတာတဲ့ပြောင်းလဲမှုနဲ့ကျွန်တော်တို့ဒီလူငယ်တွေအနေနဲ့ကျွန်တော်ဒီပြည်သူတွေအနေနဲ့မသိနိုင်တဲ့ပြောင်းလဲမှုတွေလည်းရှိကောင်းရှိလိမ့်မယ်လို့ကျွန်တော်ထင်ပါတယ် NLD ဆိုရတက်လာတဲ့နောက်ပိုင်းမှာကျတော့ဒီလမ်းမဆက်သွယ်ရေးကောင်းလာတယ်လူငယ်တွေအခွင့်အရေးအများကြီးရလာတယ်တမိုင်းကြောင်းအစဉ်လာကြီးမားတဲ့မွန်ပြည်နယ်မြို့တော်မော်လမြိုင်ဟာနေပြည်တော်မတီတောင်ခဲ့စဉ်ကမြန်မာနိုင်ငံရဲ့တတိယအကြီးဆုံးမြို့တော်တစ်ခုပါမော်လမြိုင်မြို့ဟာမန္တလေးစကားရန်ကုန်အကျွားမော်လမြိုင်အစားဆိုတဲ့မြန်မာစကားပုံတစ်ခုအဖြစ်ကြံရစ်အောင်လို့စားတောက်စရာသီးနှံတွေနဲ့ကြော်ကြားမှုရှိခဲ့တဲ့မြို့တစ်မြို့လို့လည်းဆိုနိုင်ပါတယ်တန်လင်းမြို့ဟာကျွန်းပေါ်မှာတည်ရှိပြီးမြစ်ရဲ့ထိပ်မှာတည်ရှိတဲ့ဘလူးကျွန်းဟာတန်လင်းမြစ်ကိုခွာပိတ်ထားပြီးမုဒ္ဓမပင်လယ်ခွေအတွင်းကိုစီးဝင်စေခဲ့ပါတယ်။ကျွန်းရဲ့အရှေ့မြောက်ဘက်မှာတော့ထင်ရှားတဲ့ခေါင်းဆေးကျွန်းရှိပြီးပင်လယ်ပြင်နဲ့28မိုင်ကွာဝေးပါတယ်။ပထဝီမြေမျက်နှာသွင်ပြင်အရသဘာဝကပေးထားတဲ့လှပတဲ့ရှုခွင်းတွေပိုင်ဆိုင်ထားတဲ့မော်လမြိုင်ဟာပြည်ရင်းပြည်ပခီးသွားတဲ့စိတ်ဝင်စားလက်ပတ်စရာမြို့တစ်မြို့ပါကိုလိုနီခေတ်အဆောက်အဦတွေရှေးအောင်လက်ရာဇေဒီပထိုးတွေတည်ရှိတဲ့မော်လမြိုင်ဟာပထမအင်္ဂလိပ်မြန်မာစစ်ပွဲအပြီးဗြိတိရှလက်အောက်ကိုရန်နာဖိုစာချုပ်အရအောက်မြန်မာနိုင်ငံကိုပေးလိုက်ရတဲ့အခါအောက်မြန်မာပြည်ရဲ့ပထမအုပ်ဆုံးမြို့တော်လည်းဖြစ်ခဲ့ပါတယ်မော်လမြိုင်မြို့ရဲ့နောက်ထပ်ထူးခြားချက်ဟာအမေရိကန်နိုင်ငံအိန္ဒိယရှိဖို့ဆွေးမျိုးနဲ့ချစ်ကြည်ရေးမျိုးတော်ဖြစ်သဘောတူညီချက်ထူထောင်ထားပါတယ်။မော်လမြိုင်မြို့ဟာအရှေ့ဘက်မှာကြံမြောမြို့နဲ့အနောက်ဘက်မှာချောင်းစုံတောင်ဘက်မှာမူးတုံနဲ့မြောက်ဘက်မှာဖန်မြို့တို့နဲ့ထိစပ်နေပါတယ်။ အထူး
ထွေအုပ်ချုပ်ရေးဦးစီးဌာနရဲ့စင်းတွေအရမော်လမြိုင်မြို့မှာလူဦးရေ3သိန်းနီးပါးနေထိုင်ကြပြီးဆန္ဒမဲပေးပိုင်ခွင့်ရှိသူ1,600,000 ကျော်ရှိပါတယ်ပြီးခဲ့တဲ့2015ရွေးကောက်ပွဲမှာတော့မော်လမြိုင်မြို့ကနေအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ကပဲအနိုင်ရရှိခဲ့ပါတယ်ဒီအပတ် DVB ရဲ့2020 election ဘက်အစီအစဉ်မှာတော့တိုင်းရင်းသားလူမျိုးစုဘောင်းဆောင်နေထိုင်ကြတဲ့မော်လမြိုင်မြို့ရဲ့မဲဆန္ဒရှင်ပြည်သူတွေရဲ့လက်ရှိအစိုးရလွှတ်တော်ကိုယ်စားလှယ်တွေရဲ့ဆောင်ရွက်ချက်တွေအပေါ်ခြေနဲ့အားရမှုရှိရလားလာမယ့်ရွေးကောက်ပွဲပေါ်သူတို့ရဲ့မျှော်လင့်ချက်တွေသူတို့ရဲ့ပြည်နယ်သူတို့ရဲ့မြို့ဖွံ့ဖြိုးတိုးတက်ဖို့အတွက်ဘလို့ကိုယ်စားလှယ်ဘလို့အစိုးရမျိုးကိုမဲပေးရွေးချယ်ကြမလဲဆိုတာတွေကိုမေးမြန်းတင်ဆက်ပေးသွားမှာပါတန်လွင်မြစ်ကိုဖျက်ဆောက်ထားတဲ့ဒီတရားဟာရင်တော့ချောင်းစုံတရားလို့အမည်ပေးထားပေမဲ့အခုနောက်ပိုင်းမှာတော့ဗိုလ်ချုပ်အောင်ဆန်းတရားလို့အမည်ပြောင်းလဲခေါ်တွင်ခဲ့ပါတယ်ဒီအခြေအနေနဲ့ပတ်သက်ပြီးဒေသခံတိုင်းသားပြည်သူတွေနဲ့အစိုးရဖွဲ့ဝင်ကြားသဘောထားတင်းမာမှုပြိပခါတွေစတင်ခဲ့ပါတယ်တိုင်းရင်းသားလူမျိုးဘောင်းဆောင်တွေစုပေါင်းနေထိုင်ကြတဲ့နိုင်ငံတစ်နိုင်ငံမှာငြိမ်းချမ်းစွာအတူရှင်တွဲနေထိုင်ဖို့နဲ့ယုံကြည်မှုတွေရှိဖို့ဆိုရင်ဖက်ဒရယ်စနစ်ဟာအရေးကြီးတယ်လို့နိုင်ငံခေါင်းဆောင်တွေကပြောဆိုထားကြပါတယ်အဲ့တော့အောက်ခြေမြေပြင်တိုင်းသားဒေသတွေမှာဒီစနစ်နဲ့ပတ်သက်ပြီးသူတို့ဘာတွေလှုပ်ဆောင်နေကြတယ်ဘလို့အခြေအနေတွေရှိလဲဆိုတော့ကျွန်တော်တို့တစ်ချက်လောက်သွားကြည့်ရအောင်ပါဗျာဒီရွာဆိုရင်မွန်ပြည်နယ်မော်လမြိုင်တစ်ဖက်ကချောင်းစုံမြို့နယ်တွင်မှာရှိတဲ့ကမာမိုကျွေးရွာပါဒီရွာကဒေသခံတိုင်းသားလူငယ်တွေကိုကိုယ်ပိုင်အုပ်ချုပ်ခွင့်ပြဋ္ဌာန်းခွင့်ဆိုတာဘာလဲဒန်းလူခွင့်ရေးဆိုတာဘယ်လိုအရာတွေလဲဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့သင်ကြားပေးနေတဲ့ပညာရေးဖောင်ဒေးရှင်းတစ်ခုရှိရဲလို့သိရပါတယ်ဒီအကြောင်းအရာနဲ့ပတ်သက်ပြီးဒီခြေအနေနဲ့ပတ်သက်ပြီးဘယ်လိုရှိလဲဆိုတာကျွန်တော်တွားရောက်မေးမြန်းမှာဖြစ်ပါတယ် You need to do some things and read something. ဟုတ်ကဲ့ရှိတယ်မင်္ဂလာပါဟုတ်ကဲ့ TV သတင်းဌာနပါခင်ဗျာ ဟုတ်ကဲ့ကျမဝီစီယာလို့ခေါ်ပါတယ် ဟုတ်ကဲ့ပါအမတို့ဒီဘက်မော်လမြိုင်ချောင်းစုံနေမှာပေါ့နော်ပေါင်းနေတဲ့အချိန်မှာအမတို့ဒီမှာလှုပ်ဆောင်နေတဲ့ကိစ္စလေးရှိရဆိုတော့ကျွန်တော်သိချင်တာလေးလာမေးတာပါဗျာဒါကအမရဲ့ private တီးကြပါတော့အခြားဒီခိုင်းဟိုလှုပ်ဖြစ်တဲ့အခြားတစ်ခုအောင်ဘာတွေများရှိသေးလဲဟုတ်တယ်ကျမကတငယ်ချင်းနဲ့ပူပေါင်းမှုလို့ရှိရင်ဒီကျမ foundation ဖွေးထားတာတစ်ခုရှိတယ်
အဲ့ဒီကျမ foundation ကျမရဲ့အတိတ်ပဲကမျှော်လင့်ချက်အင်္ဂလိပ်လိုဆိုရင် hope ပေါ့နော်အဲ့ဒါကြတော့ဒီတစ်နှစ်စီမံကိန်းပေါ့10လအဲ့ဒီအကြောင်းလာတက်တဲ့ကလေးဆိုရင်10လတက်ရတယ် Good ladies and gentlemen, I'm Miss Jamrotho. I'm from Jamrotho Township. အဲ့ဒီအကြောင်းမှာတက်နိုင်ဖို့အတွက်ကလေးတွေက10ရန်အောင်ရမယ်နောက်လို့ရှိရင်သူတို့တွေကဒီ English skill ဆိုရင်လည်း elementary စီပြီးရမယ်ဘာဖြစ်လဲဆိုတော့အဲ့ဒီအကြောင်းမှာကျမတို့ English လိုမျိုးပဲသင်ပေးတယ်။ဒါရသူတို့မှာဒီ elementary level မှာမပြီးလို့ရှိရင်တော့သူတို့လိုက်နိုင်မှာမဟုတ်ဘူးသူတို့တက်ခင်မယ်ဆိုရင်အဲ့ဆိုဒီအကြောင်းကအဓိကလူငယ်တွေကိုဘယ်အကြောင်းအရာတွေကိုအဓိကထားပြီးတော့သင်ကြားပေးတာလဲ civic education ပေါ့နော်နောက်ရှိရင် federal တို့နောက်လို့ရှိရင်ဒီ rural development မှာကျေးလက်ဒေသဖွံ့ဖြိုးရေးအပိုင်းနေတင်ပေးတယ်အဓိကကျွန်တော်ဒီနိုင်ငံရေးနဲ့သက်ဆိုင်တဲ့အခြေအနေတွေပေါ့နော်လူငယ်တွေကိုသိစေချင်တယ်အဓိကဟို federal ဆိုတော့လေ federal ရဲ့အခြေခံ federal ဆိုတာဘာလဲဆိုတာတစ်ချက်တော့ကျွန်တော်ပြောပြပါလားအစိုးရနှစ်စိရှိတဲ့စနစ်ပေါ့နော်ပြည်ထောင်စုအစိုးရနဲ့ပြည်နယ်အစိုးရဆိုရင်မှအစိုးရနှစ်စိရှိတယ်မ state government ဆိုရင်လေဒီ state people ပဲ state government ကိုတားရရွေးတာမျိုးပေါ့နော်ဒါပေမဲ့ဒီ federal စနစ်ကတော့မျိုးမျိုးရှိတယ်လေဒါပေမဲ့ကျမတို့ ਨੇ ဘယ် federal စနစ်ကကန့်ညီမှုရှိလဲဆိုတဲ့ဟာကြတော့ဒီနိုင်ငံမှာရှိတဲ့လူတွေပဲရွေးချယ်ပြီးမှယူရမယ်သူက model မျိုးမျိုးရှိတယ်လေကျမတို့သူများနိုင်ငံက federal စနစ်ကိုလာပြီးမှတာ right copy ပြီးမှကျမတို့နိုင်ငံမှာတည်ဆောက်လို့ရှိရင်စင်မပြေဘူးကျွန်တော်တို့စကားရတယ်ကောဒီမှာကလေးတွေကလည်းစာသင်နေတော့ပြောစရာတွေအများကြီးမေးစရာတွေအများကြီးကျွန်တော်တို့ဒီဟာလေးခဏပြီးတော့ဆောက်လိုက်မယ်ကျွန်တော်အိမ်မှာဟုတ်ကဲ့ကျမလိုက်လာခင်မယ်နော်ဟုတ်ကဲ့ So please wait here do not go back yet okay see you soon bye Not yet.ကြာပြီလားဆောင်နေတိတ်မကြာဘူးကျွန်တော်တို့ဒီ case သက်ကိုပြန်ကြည့်လို့ရှိရင်အရင်ဟိုဘက်2010ဟိုဘက်မှာဆိုရင်ဒါစစ်ဆိုးကအုပ်ချုပ်ခဲ့တဲ့ကာလပဲပေါ့နော်ဒီ2010ပြီးနောက်ပိုင်းမှာဆိုရင်ဒါကျွန်တော်အရက်သားဆိုရဘက်ကူးပြောင်းလာတဲ့အချိန်မှာပေါ့ဒီတိုင်းသားတွေရဲ့ရပိုင်ခွင့်ခံစားခွင့်နဲ့ပတ်သက်ပြီးတော့ဘာတွေများဒီဘက်ထိမှာပြုပြင်ပြောင်းလဲမှုတွေဖြစ်လာတာရှိသေးတယ်ဒီ NLD ဆိုရရော Federal စနစ်ကိုတကယ်လိုလားပေါ့ဆိုတဲ့ question ကိုကျမတို့ကမေးရတယ်ကွာအဲ့ခုနောက်တစ်ခုဖြစ်လာတဲ့ဒီဗာလဲတရားကိစ္စဘာမှမစီမဆိုင်ဆိုတော့မှဆိုရင်ကွာဒီဗာလဲကျမတို့နိုင်ငံမှာဆိုရင်လူလာရေးရဖို့အတွက်ဗိုလ်ချုပ်အောင်ဆန်းတူတယ်မဟုတ်ဘူးတိုင်းသားခေါင်းဆောင်ပေါင်းဆောင်ပါတယ်ကွာဗိုလ်ချုပ်အောင်ဆန်းလေးကျမတို့မယိုသေးတယ်မဟုတ်ကျမတို့လေးစားတယ်ယိုသေးတယ်ဒါပေမဲ့အခုသမင်တဲ့မျိုးပေါ့နော်တရားလေးဘာမှမဟုတ်တဲ့ကိစ္စတော့မှအဲ့လိုမျိုးပေါ့နော်သဘောထားမကြီးတာလားဘာလို့ကျမတို့မသိဘူးပေါ့နော်အဲ့လိုမျိုးကြီးလိုက်တဲ့ခါကျတော့ဒါကြတော့NLD ဆိုရကလေဒီ Federal စနစ်ကိုမလိုလားဘူးလို့ကျမတို့ကမြင်နေပေါ့နော်နောက်ဆုံးကြတော့အရင်တိုင်းပဲပေါ့အဲ့တော့ကျွန်တော်တို့ဒီနှစ်မှာဆိုရင်ကျွန်တော်လာမယ့်နိုဝင်ဘာလဆိုရင်တော့ရွေးကောက်ပွဲလုပ်မယ်ဆိုပြီးတော့ဒီကောက်ပွဲကော်မရှင်ကပြောဆိုထားတာရှိတော့ကိုမျိုးကိုရဖွံ့ဖြိုးတိုးတက်ဖို့ဆိုရင်ကျွန်တော်တို့မဲပေးရွေးချယ်ရမှာကိုဒီမိုကရေစီသွားမယ်ဆိုရင်တော့မဲပေးမယ်ဆိုဘလို့ကိုယ်စလဲလောင်းမျိုးမဲပေးရွေးချယ်ဘလို့အစိုးရမျိုးလိုချင်တယ်ကျမကတော့လေအခုလက်ရှိမှာကျမကတော့ဒီပါတီကိုလည်းမပေးကြည့်တော့သိလားလူကလေးလူပါတီဟာဒီဟာသူကဒီပါတီဖြစ်လို့သူကမွန်ပါတီဖြစ်လို့မွန်ထဲရမယ်သူက NLD ပါတီဖြစ်လို့ NLD ထဲသူကဒီဘာလဲကြက်ခံရေးပါတီဖြစ်လို့ကြက်ခံရေးပါတီထဲမှာဆိုကျမကအဲ့ဒါကြတော့ကျမကတိတ်လို့ရှိရင်တော့အာမပေးသေးလားလူကိုပဲကျမပေးမြင်စေချင်တယ်လူကိုကြည့်ရမယ်အခုဆိုရင်ဖြစ်နေတဲ့ပြဿနာတော့ခိုင်ပြည်မှာအင်တာနက်ဘာလဲဖြတ်ထားတော့ကဲရခိုင်ပြည်နယ်လူတွေကဘယ်သူကကိုစတလန်ဖြစ်တယ်သူတို့က information ဆိုတာလေမရဘူးနောက်ရှင်ကျမတို့နိုင်ငံမှာတည်တဲ့အတိုင်းပဲဒီသူနေရမှာဆိုရင်အင်တာနက်မရအောင်လက်လှမ်းမမီနိုင်တဲ့နေရာရှိတယ်အဲ့ဒီခါကျဒီကိုစလဲလောင်းကဘယ်လိုမျိုးဖြစ်နေလဲဒီကိုစလဲလောင်းနဲ့ပတ်သက်တဲ့ information တွေသူကမရတဲ့ခါကျရင်မဲထဲတဲ့ခါကျအဲ့ဒီမှာခက်ခဲတွေအများကြီးရှိနိုင်တယ်လို့ကျွန်မမြင်တယ်โอเคပါအဲ့ဒါဆိုရင်ကျွန်တော်မနေ့ဖန်ကြရင်လည်းတစ်ခေါက်ထပ်လာခဲ့ပါဦးမယ်မနေ့ဖန်ကြရင်တွေ့မယ်เนาะမကျေးဇူးပါမယ်เนาะမ
ဘာမင်္ဂလာပါ ဟုတ်ကဲ့မင်္ဂလာပါ စားပြီးတော့ကြာရ စားပြီးတော့ပြီဒါကဟိုဗာလဲမူသွန်ကျေးရွာရဲ့ဥက္ကဋ္ဌပေါ့ဒီနေ့သူတို့ကကျမတို့ဒီကျမဖောင်ဒေးရှင်းနဲ့ပူးပေါင်းလို့ရှိရင်ဒီမှာတချင်းရေးလာလုပ်တယ် ကျွန်းမဖောင်ဒေးရှင်းကဒီအကြောင်းမှာဆိုရင်အခုအရင်တော့ဆိုဘယ်လိုအခြေအနေနဲ့လုံးဆောင်တာ ရင်တော့ဒီမှာပဲစားတင်တယ်အခုလည်းဒီနှစ်လည်းမင်္ဂကျမတို့ဖွင့်ထားတာကြတော့တပုတ်ပဲရှိသေးတယ်တစ်နှစ်ပဲရှိသေးတယ် တစ်နှစ်အတွင်းကျတော့ကျွန်တော်တို့ဒီအကြောင်းမအကြောင်းလူဦးရေစုပေါင်းဘယ်နှဦးလောက်ကိုကျွန်တော်တို့လက်ခံပြီးတော့သင်ကြားပေးခဲ့တာ ပြီးခဲ့တဲ့နှစ်ကကျမတို့အယောက်20လောက်ရှိတယ်ဒါပေမဲ့ကျမတို့အကြောင်းမျိုးကြောက်ပေါ့နော်ကလေးတွေ9ယောက်ပဲကြောင်းပြီးသွားတယ်ဒီလာမယ့်နှစ်ဆိုရင်ကျမတို့25ယောက်ယူဖို့စဉ်းစားထားတယ် ဒီအုံမြစ်ကလေဒီငါတို့မျှော်လင့်ထားတဲ့ဖက်ဒရယ်မျှော်လင့်ချက်တွေဘယ်လောက်ထိအများ ဒီကချင်းကရောက်ရင်ချင်းမွေးမှာအကုန်လုံးချတိုင်းတာပေါင်းဆောင်လာလက်လာပြီးဒီအတူတူပေါ့နော်အတူတူကလက်လာတဲ့နေရာတနေရာဖြစ်စေချင်တယ်အဲ့လိုမျိုး institution တစ်ခုဖြစ်ချင်တယ်ဘာဖြစ်လဲဆိုတော့အဲ့ဒီခါကျမှတိုင်းတာပေါင်းဆောင်အတူတူကပေါ့နော်အတူတူနေပြီးမှသူတွေကမတူညီတဲ့အမြင်တွေမတူညီတဲ့ background တွေမတူညီတဲ့ဒီနိုင်ငံရေးအခြေအနေတွေချင်းဖလှယ်လို့ရှိရင်တော့တယောက်နဲ့တယောက်နားလည်လာမယ်နားလည်လို့ရှိရင်တော့နာကမှကျမတို့လူလာတဲ့ဒီ federal ပေါ့နော်အဲ့မျိုးဒီစောက်နိုင်မလို့မျှော်လင့်တယ်ကြည့်၍အချင်းနားမလဲကြဘူးဆိုရင်ကျမတို့လူလာချင်းတဲ့ဒီ federal ပြည်တော်စုဆိုတာဒီစောက်ဖို့မလွယ်ဘူး ကျွန်တော်တို့ DB election pass ဖွဲ့သားတွေဒါဒီတစ်ပတ်မှာဆိုရင်တော့ကျွန်တော်တို့ဒီမွန်ပြည်နယ်မော်လမြိုင်မြို့ပေါ့နော်မော်လမြိုင်မြို့ရောက်ရှိနေတာဖြစ်ပါတယ်မော်လမြိုင်မြို့ကဒါမဲဆရာရှင်ပြည်သူတွေပေါ့နော်မဲဆရာရှင်ပြည်သူတွေနဲ့ကျွန်တော်တို့ဒါတွေ့ပြီးတော့ဒီလက်ရှိမော်လမြိုင်နောက်တစ်ခါနောင်ဖြစ်စေခြင်းနဲ့မော်လမြိုင်နောင်ဖြစ်စေခြင်းနဲ့မွန်ပြည်နယ်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒါအားလုံးနဲ့စကားပြောတော့မှာဖြစ်ပါတယ်ဒီစကားဝိုင်းကိုတော့ကျွန်တော်အခုဒါစပြီးတော့ဖွင့်ရမယ်ဆိုလို့ရှိရင်တော့ကျွန်တော်ဒါရပ်ဘက်ကျွန်တော်ဒါလူမှုကိုကြီးအဖွဲ့တစ်ခုကကိုဘူဘူဝင်းပေါ့နော်သူနဲ့ကျွန်တော်အရင်စပြီးတော့ဖွင့်ချင်ပါတယ်ခင်ဗျဟုတ်ကဲ့ဒါအခုကာလကလည်းကိုဗစ်ကာလမပြီးဆုံးသေးဘူးပေါ့ဟုတ်ကဲ့ပါကိုဘုံဝင်းလက်ရှိကျွန်တော်တို့ဒီမွန်ပြည်နယ်ပေါ့နော်မွန်ပြည်နယ်နောက်တစ်ခါမော်လမြိုင်ပေါ့နော်လက်ရှိကိုဗစ်နောက်ဆုံးအခြေအနေဘယ်လိုများရှိလဲအခုတို့ဆောင်ရွက်ခဲ့တဲ့အခြေအနေဘယ်လိုများရှိလဲအဲ့ဒါလေးအချင်းဆုံးဖွင့်လိုက်ပါလားခင်ဗျဟုတ်အခုလက်ရှိကျွန်တော်တို့အနေနဲ့ကတော့ဒါမကြမီတစ်ပတ်ကပဲကျွန်တော်တို့case 287ပေါ်လာခဲ့တယ်ပေါ့နော်ကျွန်တော်တို့အခုမွန်ပြည်နယ်မှာဆိုရင်ဒီနေရပြန်စုစုပေါင်းအခုဆိုလက်ရှိ2000ခွဲလောက်ရှိရပြီပေါ့နော်ပြန်လာခဲ့တဲ့လူတွေမှာဒါအခု287တယောက်စတင်ပေါ်ပေါက်လာတယ်ပေါ့နော်ပေါ်ပေါက်လာပေမဲ့လည်းကျွန်တော်တို့ဒါဟိုကျမ်းမာရေးရပိုင်းတော့အကုန်လုံးကောင်းမွန်နေတာကိုတွေ့ရှိရတယ်ပေါ့နော်အခုထပ်ဝင်တဲ့ပိုင်းတွေကလည်းနေ့စဉ်ကျွန်တော်တို့ဒါမဝင်ဘူးဆိုအနည်းဆုံး80နဲ့100ကြားမှာကျွန်တော်နေရပြန်ကျွန်တော်တို့တိုင်းရင်းသားညီကိုမောင်မတွေဝင်နေပါတယ်ဟုတ်ကဲ့ကျွန်တော်တို့အခုဒီလက်ရှိအစိုးရပေါ့9နှစ်သက်တမ်းပြည့်တော့မယ်ကျွန်တော်တို့10 15 16 20မော်လမြိုင်မွန်ပြည်နယ်ဘာတွေများထူးခြားသွားတာရှိလဲပြောင်းလဲသွားတာများရှိလဲအဲ့ဒါလေးအရင်ပြောပြပါလားခင်ဗျပြောင်းသွားတယ်ဒါပေမဲ့အများကြီးတော့မဟုတ်ဘူးပေါ့နော်ညော်လေးတလောက်တော့ဟိုအများကြီးတော့မဖြစ်ဘူးအဲ့တော့ဟိုနှိုင်းရှင်ရမယ်ဆိုရင်ပြီးခဲ့တဲ့15မတိုင်မီပေါ့နော်အဲ့တော့ဒီမိုကရေစီနဲ့တိုင်းရင်စံနှုန်းကမပြည့်ဘူးပေါ့နော်အခုပြည့်သလားအခုလည်းမပြည့်သေးဘူးပါဘူးဒါပေမဲ့အခုကနည်းနည်းပို့ပြီးတော့ဟိုတိုးတာလို့ပြောလို့ရတယ်ဘာလို့လဲဆိုရင်ပြီးခဲ့တဲ့15မတိုင်မီဆိုရင်တော့ဒီပွင့်လင်းမြင်သာမှုအပိုင်းတွေဥပမာ budget transparency ဆိုရင်လည်းပြည်သူလူထုတွေကဟိုတိဖို့နေတာဒါတွေကဘာမှန်းကိုမသိရဘူးအခုကတော့တိလာတယ်ပေါ့နော်ဒါတွေကတိလာတယ်ဒါပေမဲ့ပြည်သူလူထုရဲ့အတန်ဒီမိုကရေစီဆိုရင်တော့အဲ့လောက်ထိရသလားဆိုတော့ပြည်သူလူထုရဲ့ voice နဲ့ဒီ budget အပိုင်းကိုလည်းဒါတွေမဖြစ်လာသေးဘူးအစိုးရကပဲရေးဆွဲတယ်လို့ဖြစ်လာတယ်ပြောင်းလာတယ်ဒါပေမဲ့ကျွန်တော်တို့မျော်လင့်ထားတဲ့လောက်တော့မဖြစ်ဘူးအဲ့ဆိုလို့ရှိရင်ညီမလေးမိသတင်ဟိုလူငယ်တယောက်ရဲ့အမြင်လေးပြောပါအောင်အခုကျွန်တော်တို့ဒီအစိုးရလက်ထက်ဟိုတိတာထင်ရှားတယ်လေအပြောင်းလဲဘာတွေများတွေ့ရလဲညီမလေးဒီညီမကလူငယ်ကော်မတီအဖွဲ့ဝင်တယောက်အနေနဲ့မြင်တာကပေါ့နော်လူငယ်မူဝါဒတွေပြုလုပ်လာတယ်ပြီးတော့လူငယ်အနေနဲ့သူတို့ဟိုပါဝင်လှောက်ရှားလာတယ်လည်းများလာတယ်အဲ့ဒီကနေမှတစ်စေပေါ့နော်ဟိုသူတို့ကပတ်ဖို့မှုအစိုးရအပတ်အနေနဲ့သူတို့ပတ်ဖို့မှုပေးတယ်ဒါပေမဲ့ကျမအမြင်နဲ့ဟိုတိုက်ပြီးတော့လဲနဲ့မရှိသေးဘူးလို့ကျမမြင်တယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်မခိုင်ကျွန်တော်တို့ဒီမြို့သားလွတ်တော်2ဦးပြည်နယ်နော်ကျွန်တော်တို့ဒီမော်လမြိုင်2ဦးပြည်သူ့လွတ်တော်ဘယ်လိုမှ9ဦးရှိနေတယ်ပေါ့ဘယ်သူ့ကိုများလေဘယ်ကိုယ်စားလှယ်ကိုများလေမခိုင်ဘယ်ချက်နဲ့
အမှတ်ပေးချင်တာရှိမလဲကြံဖန်ပြီးတော့နည်းနည်းလောက်တယောက်နှစ်ယောက်လောက်ကိုအမှတ်လေးပေးကြည့်ပါလားကျမမော်လမြိုင်လာပြီးတော့တော်တော်လေးအခက်တွေ့တယ်ပြီးနေဆိုရင်နည်းနည်းစင်ကြည့်ကျမငကိုကအဖိုကစီသမားကိုလှုပ်ချင်တာဆိုရင်ရအောင်လှုပ်တယ်လေအများအပြည့်ကျမလှုပ်တဲ့အလုပ်တွေကိုမော်လမြိုင်လွတ်တော်ကိုယ်စားလှယ်တွေနဲ့တိတ်ပြီးတော့မလှုပ်ဖြစ်ဘူးအတစ်ဖြစ်တဲ့ကျမနဲ့ရင်းနှီးတဲ့တထုံကလွတ်တော်ကိုယ်စားလှယ်တွေနဲ့လောက်ရမယ့်အရေးဆိုသူတို့တွေနဲ့လှုပ်လိုက်တာများတယ်နော်အန်တီစီပေါ့နော်လွတ်တော်ဥက္ကရာစီတခါတည်းဝင်ပြီးတော့ပဲအန်တီပဲပြောဆိုဆွေးနွေးပြီးလှုပ်လိုက်တာများတယ်မော်လမြိုင်လွတ်တော်ကိုယ်စားလှယ်တွေကကျမနဲ့ပြောရမယ်ဆိုလို့ရှိရင်သူတို့ဒီမဲဆန္ဒမရခင်ရဲ့မဲရပြီးကစားအချိန်မှာကျမလည်းကောင်းကောင်းလေးရောပြစ်လိုက်တယ်ကျန်တဲ့အချိန်မှာအဲ့ဒါနည်းနည်းလေးတော့အမှန်မပေးချင်ဘူးလားကျန်တဲ့အချိန်မှာကျမလည်းတော်တော်ဝေးနေကြလိုင်းပေါ်မှာတော့တွေးကြတဲ့အချိန်တွေဖြစ်နေဟုတ်ပါဗျအဲ့ဒါဖြေတော့တော်ရှင်းပါတယ်အဲ့ဒါကိုဘဝင်းကျွန်တော်တို့အခုတက်တန်းကလေဟို6လဝင်းကျလောက်တော့ကျန်သေးတယ်ပေါ့ကိုဘဝင်းဒီ6လဝင်းကျလောက်မှာလေကျွန်တော်တို့လက်ရှိနေပြီးသားပြည်နယ်အစိုးရအတွက်ပြည်နယ်ကိုယ်စားလှယ်တွေလေမွန်ပြည်နယ်အတွက်ရယ်နောက်ကမော်လမြိုင်အတွက်ရယ်အချိန်6လမှာလေလုံးလို့ရနိုင်တာလေးတွေဘာလေးတွေကိုလုပ်ပေးစေချင်သေးလဲမွန်ပြည်နယ်ကကျွန်တော်တို့မိုးများတဲ့ဒေသဖြစ်တယ်တဘာဘေးနဲ့အနေနဲ့ဖြစ်တယ်ပေါ့နော်အဲ့တော့အခုကျွန်တော်တို့ဒါတွေကကြိုတင်ပြင်ဆင်ရတော့မယ်ကျွန်တော်ရှေ့လတွေဆိုရင်မိုးတွေရမ်းရွာတော့မယ်တဘာဘေးကနေတွေဖြစ်တော့မယ်အဲ့တော့တဘာဘေးကနေဖြစ်ပြီးရွေးကောက်ပွဲလဲစတာမျိုးဖြစ်သွားနိုင်တယ်လေအဲ့တော့ကျွန်တော်တို့ဦးသားပေးကျွန်တော်တို့ရဲ့လုပ်နေတဲ့ပိုင်းတွေရင်တော့ဒီတဘာဘေးအနေနဲ့ပတ်သက်ပြီးကြိုတင်ပြင်ဆင်မှုလုပ်ငန်းတွေကိုအခုကိုဗစ်လိုပဲအရက်ဘက်ရပ်ဘက်လူမှုဖွဲ့စည်းတွေပါမယ်ကယ်ဆယ်ရေးဖွဲ့တွေပါမယ်ပရိုက်တာဖွဲ့တွေအားလုံးပါဝင်တဲ့ဖွဲ့စည်းပုံတွေနဲ့ကြိုတင်ပလန်တွေပြင်ဆင်ထားဖို့လိုတယ်မော်လမြိုင်မျိုးကြီးကရေငတ်နေတယ်တော်တော်ပြည်သူတွေဒုက္ခရောက်ခဲ့တာအဲ့တော့ရေမြင်သားနဲ့ရေမတော့ရတဲ့ဘဝအရန်ကိုခံစားပြင်ပါတယ်ဒီနေ့ဆိုတော်တော်ရုပ်ပြက်ဆင်းပြက်လောက်ထိကိုကျွန်တော်ရေရှားပါတာတွေ့ရတယ်အဲ့ဒါအဲ့အခုလုံးနေတဲ့စီမံကိန်းတွေကအခုတက်တန်းကြောင်းမှာပြီးနိုင်တဲ့ပလန်တွေဖြစ်ရင်တော့အမြန်ဆုံးကောင်ထွယ်ပေးဖို့ကျွန်တော်အနေနဲ့တိုက်တွန်းခြင်းနဲ့မခံခုနကတော့ကျွန်တော်တို့မှာကိုယ်စားလှယ်တွေအများကြီးရှိတယ်တရားဥပဒေလည်းအမှန်မပေးဘူးခုရွှေကောက်ပွဲကလည်းခုနှစ်ကုန်လာတော့မယ်ဘယ်လိုလုပ်မလဲမခိုင်ပြီးတော့ဒီနှစ်အခုဒီ2020ရွေးကောက်ပွဲကိုဆိုလို့ရှိရင်လည်းတော်တော်များများက15ထပ်တောင်ပို့ပြီးတော့ပြိုင်ဆိုင်မှုတွေပြင်းထန်ကြမယ်လို့မှန်းထားကြရလည်းရှိတယ်လေအဲ့ခါကျတော့မခိုင်ဘယ်လိုမျိုးပြည်သူ့လွှတ်တော်မြို့သားလွှတ်တော်ပြည်နယ်ကိုယ်စားလှယ်တွေဘယ်လိုမျိုးရွှေ့တော့မလဲဒီတစ်ခေါက်ကြရင်မူဝါဒပိုင်းကိုလည်း20%လောက်နားလည်ရမယ်အများအကျိုးပြုစိတ်ဓာတ်လည်း50%လောက်ရှိရမယ်တာဝန်ယူမှုတာဝန်ခံမှုစိတ်ဓာတ်ကလည်းအများကြီးလိုအပ်တယ်ပေါ့နော်40%လောက်တော့ရှိရမယ်တာဝန်ယူမှုတာဝန်ခံမှုမရှိလို့ရှိရင်လည်းသူ့တာဝန်သူမသိရင်တော့ခါတိုင်းလိုပဲအထက်အမိတ်ပဲစောင့်မှာပဲညီမလေးမိစဉ် first time ပထမဆုံးမဲပေးရမယ်နော်ဒီနှစ်မှာကိုစဉ်းစားထားတဲ့ကိုယ်စားလှယ်လေးဘယ်လိုများရှိမလဲကိုဖြစ်ချင်တဲ့ဥမာသူဒီပြည်သူလူထုနဲ့ဟိုတဟဆာဒဖြစ်စေခြင်းနဲ့ပေါ့နော်နောက်ပြီးတော့သူတို့ကရွေးကောက်ပြီးလို့ရှိရင်သူတို့ကဥမာပြည်သူတွေရဲ့စန္ဒသူတို့ဘာလို့အပ်နေတယ်လဲသူတို့ရဲ့ခံစားချက်ကိုနောက်ပြီးတော့သူတို့ရဲ့အတန်ကိုပြီးတော့ဟိုပုံမှန်တွေးဆောင်ပွဲလေးလောက်ပြီးတော့ဖြစ်စေခြင်းနဲ့ပေါ့နော်အဲ့လိုမျိုးတော့ရှိတယ်ကိုဝင်းကျွန်တော်တို့ဒီအခုဒါကိုယ်စားလှယ်တွေရွေးလိုက်တယ်ပေါ့နော်ရွေးလိုက်ပြီးကျွန်တော်တို့ဒါထပ်ပြီးတော့အစိုးရထပ်ပြီးတော့ဖွဲ့အောင်မယ်ကျွန်တော်တို့ဘယ်ပါတီကဦးဆောင်ပြီးတော့ဖွဲ့မလဲဘယ်လိုတွေဖွဲ့မလဲကျွန်တော်လည်းမသိနိုင်ဘူးโอเคဘယ်ပါတီပဲတက်ပါအဓိကကိုဖြစ်ချင်တာကိုပဲကျွန်တော်တို့အဓိကပြောကြတာပေါ့မော်လမြိုင်မြို့အတွက်မွန်ပြည်နယ်အတွက်မွန်ပြည်နယ်ဆိုတာတကယ်နော်ကျွန်တော်ပြဿနာကြီးရတယ်နော်ကိုဝင်ကျွန်တော်တို့လက်ရှိအစိုးရလက်ထက်မှာပထမဆုံးဝင်ကြီးချုပ်အပြောင်းလဲဖြစ်တာမွန်ပြည်နယ်နောက်တစ်ခါတရားနာမည်ပေးတဲ့ကိစ္စနဲ့ပြိပခါတွေအများကြီးရှိခဲ့တာမွန်ပြည်နယ်အဲ့ဒီခါကျတော့လေပြဿနာတွေကလည်းအများကြီးပဲကွာကျွန်တော်တို့ဒါအစိုးရတစ်ခုထပ်ပြီးတော့တက်လာမယ်ဆိုလို့ရှိရင်လေသူ့အဓိကကိုလှုပ်စေချင်တာလေးတွေ၃ချက်လောက်ပြောပြပါလားခင်ဗျမဲဆွဲခြင်းကာလမှာပြောတာတစ်မျိုးတကယ်အာဏာရသွားတော့အလုပ်လုပ်တာတစ်မျိုးကိုယ်စားလှယ်မှာတစ်မျိုးဝင်ကြီးဖြစ်တော့တစ်မျိုးဒါတွေကကျွန်တော်က9နှစ်တော်တော်လေးကိုခံလိုက်ရပြီအဲ့တော့နောက်လူတွေအနေနဲ့ကျွန်တော်တို့ကတော့ခုနပြောလို့လူကိုပဲကြည်မဲပေးမှာပဲဒေသဖွံ့ဖြိုးရေးလုပ်ငန်းတွေကိုလည်းထိထိရောက်လုပ်ပေးပါနောက်တိုင်းသားအရေးကိုလည်းဦးစားပေးဖို့လိုအပ်တယ်ထိလဲရှားလိုက်မဲ့ကိစ္စတွေကိုဘိုးချုပ်ကင်မှုစနစ်နဲ့အရင်ကြီးမလုပ်ဖို့ကျွန်တော်အနေနဲ့တိုက်တွန်းခြင်းတယ်အဲ့တော့နောက်ဆိုးကလုပ်ခဲ့တဲ့ဟာတွေလည်းအခုဆိုးရမှာကောင်းမွန်တယ်ဆိုရင်ဆက်လက်စူးစမ်းပေးပါပြီးမြောက်အောင်ဆောင်ရွက်ပေးပါလို့ကျွန်တော်ဒီနေရာနေပဲလိုအပ်ချက်လေးအကြံပြုခြင်းတယ်ခင်ဗျဟုတ်ကဲ့ပါခင်ဗျဟုတ်ကဲ့ကျွန်တော်တို့အခုလေပြောကြတဲ့တဲမှာဆိုလို့ရှိရင်ကျွန်တော်တို့တစ်ခုပြောပြချဖို့အဲ့ဒါကခုနကကိုဘဝင်းပြောရတယ်ကျွန်တော်လူဆွဲမူဆွဲပါတီဆွဲနောက်တစ်ခါလူမျိုးဆွဲစသဖြင့်ကျွန်တော်တို့ဒီနိုင်ငံတစ်ခုမှာဆိုလို့ရှိရင်ဖက်ဒရယ်ပေါ့ဒီကြီးတွေဘောင်းဆောင်အများအားပြောနေကြတယ်အဲ့တော့ဒီလိုနေရာမျိုးတစ်ခုမှာကျွန်တော်တို့အရင်ကတော့
တရားမြည်ပေးတဲ့ကိစ္စနဲ့ဖြစ်ခဲ့တယ်ပေါ့ကျွန်တော်တို့ဒီ Federal ကိုလိုမျိုးခြေလှမ်းနိုင်ခြင်းရှိတယ်နောက်လက်ထက်မှာဘာတွေကဟို Federal သွားဖို့အတွက်လေဘယ်လိုလမ်းကြောင်းတွေသွားတင်နေပေါ့အဲ့ဒါလေးတွေကိုလည်းမခိုင်တစ်ချက်လောက်ဖြည့်ပြီးပါလားခင်ဗျဟုတ်ကဲ့ရှင်ဟိုကျမတို့ကဒီ Federal နဲ့ပတ်သက်ပြီးတော့အမြဲတမ်းပြောနေကြတယ်ပေါ့နော်တောင်းဆိုနေကြတယ်ဒါပေမဲ့သူတို့စဉ်းစားနေတဲ့ Federal ကတော်တော်လေးကိုကြီးနေလို့လည်းဖြစ်မှာပေါ့နော်အဲ့ဒါကိုစိုးရိမ်နေတော့တကယ်ကတော့ Federal ဆိုတာကတော့ဒီဒေသမှာရှိတဲ့ဒေသမှာခုနကပူဝင်လည်းပြောခဲ့တဲ့ဌာနေတိုင်းနာတွေရှိမယ်တိုင်းနာသူ့ဟာနဲ့သူနေနေတဲ့လူတွေငကိုကလေးရှိနေပြီးသားအဲ့ဒီလူတွေနဲ့ကိုင်းညီတဲ့ကိစ္စရက်တွေပေါ့ကဏ္ဍစုံမှာအဲ့ဒါလေးကိုအခြေခံပြီးတော့ဒီဒေသနဲ့ကိုင်းညီတာကိုထည့်သွင်းစဉ်းစားပြီးတော့ကဏ္ဍစုံမှာရေးဆွဲရဲဆိုတော့ဒါ Federal ဖြစ်နေပြီးသား Federal ကို account ဖော်ပြီးသားဖြစ်နေမှာပေါ့အခုကာလဆိုရင်ကျွန်မအမြင်က Federal ကအခုဒီ COVID ကာလမှာဆိုအရန် account ဖော်လို့ကောင်းတဲ့အချိန်ဘာဖြစ်လို့လဲဆိုတော့ဒီ COVID ကာလမှာကဒီကျမရေးရဲ့ပြဿနာအပြင်နောက်ထပ်ကြရက်ရိုက်တဲ့စီးပွားရေးပြဿနာတွေအလောက်ကန်အခွင့်လည်းအများကြီးရှိတယ်အဲဆိုရင်လေဒီဘက်ကညီမမိသစင်ခုနကတော့လူကိုကြည့်ပြီးတော့ရွှေ့မယ်နော်ရှေ့ချင်းတွေကိုလည်းကြည့်မယ်အဲ့ခါကျတော့လေသူ့ညီမဟိုတောင်းဆိုချင်တာနောက်တစ်ခါဟိုပြောချင်တာလူငယ်တွေအတွက်ကိုလေလာမဲ့အစိုးရကိုလူပေးစေချင်တာလေးတွေအဲ့ဒါလေးတွေညီမပြောပြပေးပါလားလာမဲ့အစိုးရမှာဆိုလို့ရှိရင်လူငယ်မူဝါဒနဲ့ပတ်သက်ပြီးတော့လူငယ်အရေးကိုဥစားပေးလှုပ်ဆောင်စေခြင်းတယ်ပေါ့နော်။ဘာဖြစ်လို့လဲဆိုတော့လူငယ်တွေကသူတို့ကလူငယ်တွေဖြစ်တဲ့အတွက်ကြောင့်သူတို့ပညာရေးအဝန်းဝိုင်းတွင်းမှာရှိနေမယ်။အဲ့ဒီဝန်းဝိုင်းတွင်းမှာအဲ့ဒီချိန်မှာကျမတို့ကတခုပြောင်းလဲခြင်းတယ်။တခုပြောင်းလဲခြင်းတယ်ဒါပေမဲ့ဒီပြောင်းလဲဖို့ဆိုတာကဒီလူငယ်တွေကသူတို့ကnew challenge လောက်ရတာကိုသဘောကျတယ်။နောက်ပြီးတော့သူတို့ active ဖြစ်တယ်။အဲ့ဒီတော့ကြောင့်မို့လူငယ်တွေအတွက်ပို့ပြီးတော့ဦးစားပေးစဉ်းစားစေချင်တယ်ပေါ့နော်ပညာရေးအပိုင်းမှာရောသူတို့ကစနစ်တကျဖြစ်ဖို့လိုတယ်အဲဆိုရင်လေကျွန်တော်တို့အခုဒါဒီစကဝိုင်းလေးကိုကျွန်တော်ဒါမေးတဲ့တဲမှာကြံခဲ့လို့ရှိရင်ဆက်ပြီးတော့ဖြစ်ဆက်ပေးကြပါအောင်ကိုဝင်းဘာများဖြစ်ဆက်ပြောချင်သေးလဲခင်ဗျနောက်ဆုံးပိတ်ကလေးပေါ့ဘယ်ပါတီပဲတက်ဘယ်သူပဲတက်ကျွန်တော်တို့အာဏာရပြီခုံရပြီဆိုရင်လူရဲ့မူတွေပြောင်းတာတွေကိုအတက်နိုင်ဆုံးမလုပ်ကြပါနဲ့ကျွန်တော်တို့တွေခံခဲ့ရတာအခုဆိုနှစ်ပေါင်းမနေတော့ပါဘူးနောက်ပြီးတော့ကျွန်တော်တို့ဝင်ကြီးဖြစ်သွားရင်ဖုံးနေမကင်တော့တဲ့အကျင့်တွေလည်းမလုပ်ကြပါနဲ့เนาะကိုယ်တလေတော့တမျိုးဝင်ကြီးဒါရေးကြီးတော့ပဲပြည်သူကသူတို့ဖုံးနံပါတ်တွေကမဲဆွဲတဲ့ကဟာဒါကျွန်တော်ဖုံးပါကိုယ်တလေဖြစ်အောင်လည်းဒါကျွန်တော်ဖုံးပါအချိန်မေးဆက်ပါအဲ့တော့ဝင်ကြီးဖြစ်သွားတဲ့ကောင်အားပါလဲဆက်ကောဖုံးလည်းမကင်တော့အဲ့တော့ပျော်လင်းခဲ့တဲ့အဲ့မှာဘာဖြစ်သွားလဲဆိုလူတွေအရန်စိတ်တူလာအဲ့တော့စိတ်တူလာရင်နောက်ပိုင်းဒီအစိုးရကိုမကောင်းလို့ပဲပြောမှာအဲ့တော့အဲ့လိုမျိုးမဖြစ်စေချင်ဘူးကျွန်တော်တို့အနေနဲ့အဲ့တော့ဘယ်ရာထူးဘယ်အစစ်စစ်မဲ့တက်မိမိမဲဆွဲတင်ကာလာကအတိတ်နဲ့အတိုင်းပြန်လဲအကောင့်တွေဖော်ပေးဖို့ကျွန်တော်တို့ဒီနေ့တိုက်တွန်းနေတယ်မခိုင်ရောဘာများဖြစ်ချင်တာရှိမလဲခင်ဗျဟုတ်ကဲ့အစိုးရပဲဖြစ်ဖြစ်ကိုယ်စားလှယ်ပဲဖြစ်ဖြစ်ပြည်သူတွေကရွေလိုက်တယ်ဆိုတော့ကိုသူတို့ရဲ့ကိုယ်စားဆုံးဖြတ်ချက်ချဖို့ဟိုသူတို့အတွက်ကိုပေါ့နော်အရာရာကိုသူတို့အတွက်ကိုဆောင်ရွက်ပေးဖို့ရွေးချယ်လိုက်တာဒါကြောင့်တာဝန်ယူမှုတာဝန်ခံမှုရှိပါကိုအနောက်မှာပြည်သူတွေရှိတယ်ဆိုတာအမြဲတမ်းအမှတ်ရနေပေးပါနောက်လာမဲ့အစိုးရပဲဖြစ်ဖြစ်အခုရှိနေတဲ့အစိုးရပဲဖြစ်ဖြစ်ပေါ့နော်နောက်ဆုံးအနေနဲ့ဒါကိုပြောချင်ပါတယ်ဟုတ်ကဲ့ပါခင်ဗျအဲဆိုတော့ကျွန်တော်စကဝိုင်းလေးကဒါတော်တော်ခန္ဓာတော်တော်များများကိုတော့ကျွန်တော်တို့ပြောနိုင်အဖြေထွက်နိုင်ခဲ့ပါပြီအဲ့ဒါဆိုလို့ရှိရင်တော့ဒီစကဝိုင်းလေးကိုဒါလည်းပဲသိချင်ပါတယ်အခုဒါလာရောက်ပေးကြတဲ့သူတွေအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျအခုမြင်တွေ့ကြရတဲ့ကတော့မွန်ပြည်နယ်မော်လမြိုင်မြို့နယ်နေဝင်ချက်ကမဲဆန္ဒရှင်ပြည်သူတွေသူတို့မဲပေးရွေးချယ်ထားတဲ့လွှတ်တော်ကိုယ်စားလှယ်သူတို့မဲပေးရွေးချယ်ထားတဲ့အစိုးရနဲ့ပတ်သက်ပြီးတော့သူတို့ရဲ့အမြင်တွေသဘောထားတွေနောက်လာမယ့်အစိုးရပေါ်သူတို့ရဲ့မြို့မော်လမြိုင်သူတို့ရဲ့ပြည်နယ်မွန်ပြည်နယ်အတွက်ဖြစ်စေချင်တာတွေလုပ်ပေးစေချင်တာတွေသူတို့ရဲ့ဆန္ဒတွေသဘောထားတွေကိုရှိုက်ကူးတင်ဆက်ပေးကြတာဖြစ်ပါတယ်နောက်လာမယ့်စီစဉ်တွေမှာလည်းမြန်မာနိုင်ငံဒေသနှံ့ပြားကမဲဆန္ဒရှင်ပြည်သူတွေရဲ့အမြင်တွေသဘောထားတွေမျှော်လင့်ချက်တွေဆန္ဒတွေကိုရှိုက်ကူးတင်ဆက်ပေးသွားမှာဖြစ်ပါတယ် DBB Election Bus ကိုအားပေးကြည့်ရှုကြသူအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်အာကာပါ